ကျွန်တော်လာကြတဲ့အပိတ်သမ्याနဲ့ရုံးမြင့်တန်ကြကြီးပိတ်သမ्या အားလုံးကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ပထမဦးစွာနှုတ်ခွန်းဆက်တာကာရဝပြုပါရခင်ဗျာ ကျွန်တော်တို့တည်တည်တိုက်တဲ့နေပေတည်တည်ကဏ္ဍအဆုံဆုံးကအကြောင်းအရာတွေကိုကျွန်တော်တို့ရဲ့ intellectual talk ဆိုတဲ့စီစဉ်ကနေပြီးတော့အပတ်စဉ်ကျွန်တော်ခေါင်းစဉ်မျိုးမျိုးနဲ့ပညာရှင်မျိုးမျိုးကလာရောက်ပြီးတော့ဆွေးနွေးတင်ဆက်ပေးနေဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ဆွေးနွေးတင်ဆက်ပေးမယ့် intellectual talk စီစဉ်မှာမြန်မာစာမြန်မာဂီတဆိုတဲ့ခေါင်းစဉ်အောင်မှာကျွန်တော်ပါဝင်ဆွေးနွေးတင်ဆက်ပေးဖို့ပညာရှင်တူဦးကိုဖိတ်ခေါ်ထားပါတယ်ခင်ဗျာမိတ်ဆက်ပေးပါစေကျွန်တော်တို့မြန်မာစာမြန်မာဂီတဆိုတဲ့ခေါင်းစဉ်အောင်မှာပါဝင်ဆွေးနွေးတင်ဆက်ပေးမယ့်ပညာရှင်ကတော့ကျွန်တော်တို့ရန်ကုန်တက္ကသိုလ်မြန်မာစာဌာနမှာဌာနမှူးဖြစ်နှစ်ပေါင်းများစွာတာဝန်ထမ်းဆောင်ခဲ့ပြီးတော့အခုလက်
အားလုံးမင်္ဂလာပေါင်းနဲ့ခံကြောင်းနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ intellectual talk အစီအစဉ်မှာတော့ကျွန်တော်တို့ဆရာကြီးဦးမြင့်ကြည်ကိုကျွန်တော်တို့ဟောပြောပို့ချပေးဖို့ဖိတ်ခေါ်ထားပါတယ်အဲ့တော့ကျွန်တော်ကဒီဆရာကြီးဦးမြင့်ကြည်ရဲ့အထုပ်ပတ်တိကိုအဖတ်ခင်ပါကျွန်တော်မြန်မာစာနဲ့ပတ်သက်တာလေးတွေကျွန်တော်အကြောင်းလေးတွေနဲ့ပြောချင်ပါတယ်ကျွန်တော်ကဆရာကြီးကျွန်တော်ကလည်းမြန်မာစာနဲ့1982ခုနှစ်ကရန်ကုန်တက်ကတော်ပဲဘွဲရရှိခဲ့ပါတယ်အဲ့တော့ဆရာကြီးကကျွန်တော်ကြောင်းတက်နေတဲ့အချိန်မှာဆရာကြီးကကျွန်တော်တို့ရန်ကုန်တက်ကတော်မှာမရှိတော့ပါဘူးကျွန်တော်ကဆရာမကြီးဒေါက်တန်းဆွေလက်ထက်မှာကြောင်းတက်ခဲ့ပြီးတော့ဆရာမကြီးဒေါက်စီစီဝင်းလက်ထက်မှာကျွန်တော်ဘွဲရရှိခဲ့ပါတယ်ကျွန်တော်ဘွဲရပြီးသွားတဲ့နောက်မှာလည်းပဲကျွန်တော်ကမြန်မာစာကျူရှင်ဆရာဖြစ်တဲ့အတဘွဲကြောင့်ပြုခဲ့ပါတယ်1988ခုနှစ်နောက်ပိုင်းကျတော့ကျွန်တော်ကဒီရနက်သစ်မဂ္ဂဇင်းအဲ့ဒါကကျွန်တော် Living Color Magazine Interview Channel စတဲ့ဒီ Magazine တွေ Channel တွေမှာလည်းပဲကျွန်တော် Editor ချုပ်ဖြစ်နေလုပ်ခဲ့ပါတယ်။အဲ့တော့ပြောရရင်ကျွန်တော်ကမြန်မာစာနဲ့ပဲဆက်ပြီးတော့အသက်မွေးကြောင်ပြုရတဲ့သူတယောက်ပါ။အဲ့ခါပြီးတော့ကျွန်တော်အခု MRTV 4 Mandalay FM နောက်တစ်ခါပင်စဝရီ FM တွေလုပ်တော့လည်းပဲကျွန်တော်ကဒီသတင်းဌာနကိုကင်တွယ်ရပါတယ်။ပြီးတော့တဲ့ခါကျရင်ကျွန်တော်ဒီစကားပြောဆွေးနွေးကမ်းတွေပေါ့ talk season တွေကျွန်တော်တာဝန်ယူရပါတယ်တနည်းအားဖြင့်ပြောရရင်မြန်မာစကားနဲ့ဆက်ပြီးတော့ကျွန်တော်ကတန်ဖိုးရေးကြောင်းပြုရတဲ့သဘောပါပဲသို့တော်လည်းပဲအဲ့ဒါလို့ကျွန်တော်မြန်မာစာနဲ့တစ်ချောင်းလုံးအသက်ဝန်းကြောင်းပြုခဲ့ရပြီမဲ့ကျွန်တော်ကအခုမြန်မာစာနဲ့ပတ်သက်လို့မကြာခဏကျွန်တော်အတိုင်တော့ခံရတယ်အဲ့တော့ဆရာကြီးကျွန်တော်ရဲ့မြန်မာစာဌာနတကယ်ချင်းဆရာဆရာမတွေကလည်းပဲကျွန်တော်ဖုန်းဆက်ပြီးပြောတယ်ဘယ်ဟာတွေမှားနေတယ်ဘယ်လိုပြောနေတာတွေမှားနေတယ်အတန်အတွက်တွေမှားတယ်အတိတ်ပဲတွေမှားတယ်ပေါ့ဆိုပြီးတော့ဖုန်းနဲ့လည်းပြောတယ်စာနဲ့လည်းရေးတယ်နောက်တစ်ခါကျွန်တော်ရဲ့ငငယ်တော့မြန်မာစာဆရာမတွေအားစာဖုန်းဆက်ပြီးတော့ဒါမင်းတို့ဟိုတနေ့ကထုတ်လွှင့်လိုက်တဲ့ဟာကတော့ဘယ်ဟာမှားနေပါလဲဆိုပြီးတော့မကြာခဏပြောပါတယ်အဲ့တော့ဆရာကြီးဥခင်ရလည်းကျွန်တော်တို့ရဲ့ဆရာလည်းဟိုမကြာခဏသူတပည့်တွေကိုပြောတယ် MRTV 4ကလွှင့်နေတာဘယ်ဟာတွေကမှားနေတယ်ဆိုတော့အဲသူတပည့်ဖြစ်တဲ့တော်ငင်းကြီးကပြောတယ်အဲဒါဆရာကြီးအရင်ကပြောနေတယ်အဲ့ဒါလုံနေတာဆရာကြီးတပည့်ပဲလို့ပြောတယ်ဆိုတော့ကျွန်တော်မှတာဝန်ရှိတယ်လို့ဖြစ်နေတာပေါ့ဆရာကြီးအဲ့တော့ကျွန်တော်ကမြန်မာစာနဲ့ပတ်သက်ပြီးတော့ကျွန်တော်စီမှာလည်းပဲဒီပညာကြီးကမွေးထုတ်လိုက်တဲ့ကလေးတွေပဲကျွန်တော်စီကိုရောက်လာတာရောက်လာတဲ့ခါကျတော့သူတို့ရောက်လာတဲ့အချိန်မှာကျွန်တော်တို့ကဟိုသူတို့အစင်သက်မဖြစ်မှန်းလဲသိပေမဲ့အဲ့ဒီအချိန်ကြမှာကျွန်တော်ကလည်းပဲဒီမြန်မာစာအသုံးနှုန်းတွေမြန်မာစာအတန်အတွက်တွေဟိုသင်ရတာကတော်တော်လေးကျွန်တော်တို့မှလည်းတခြားတာဝန်တွေရရှိတော့တော်တော်လေးခက်တယ်တစ်ဖက်ကလည်းကျွန်တော်ကမြန်မာစာနဲ့ဘွဲရခဲ့ပြီးတော့ဒီလူလုပ်နေတဲ့ဟာတွေကအချိုးမကျသလိုဖြစ်နေတော့ကျွန်တော်မှတော်တော်လေးဟိုခံစားရတော့ပေါ့ဆရာကြီးအဲ့တော့ကျွန်တော်ကတော့တစ်ဖက်ကတော့ဘယ်လိုဖြေလဲဆိုတော့အခုချိန်မှာတော့ဒါကျွန်တော်တို့မြန်မာစာဟာဒါရှင်သန်နေတဲ့ဘာသာစကား the living language ပေါ့ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုဘာသာစကားတွေမှာတခြားသောဒီအင်္ဂလိပ်စာနဲ့ပတ်သက်တဲ့အင်္ဂလိပ်အတန်အတွက်ဒီအင်္ဂလိပ်စကားလုံးတွေဒီလိုတွေဝင်ရောက်လာတယ်တတ်ခါဘာသာစကားမှာပဲအသုံးနှုန်းတွေပြောင်းလဲတာတွေကိုတော့ခွင့်လွှတ်ဖို့နားလည်ဖို့ဆိုပြီးတော့ကျွန်တော်ကလည်းတစ်ဖက်ကပြန်ပြီးတော့ပြောရပါတယ်တစ်ဖက်ကလည်းပဲဒီလိုဖုန်းနဲ့ပဲဖြစ်ဖြစ်စာနဲ့ပဲဖြစ်ဖြစ်ပြောလာတဲ့အမှားတွေကိုတော့ကျွန်တော်တို့စူးစမ်းပြီးတော့ပြုပြင်တာပေါ့လေဆိုတော့ကျွန်တော်တို့မှာခုနပြောသလိုလာပြီးတော့ပူချပေးနိုင်တဲ့ဒီဆရာတွေဆရာမတွေကလည်းပဲနည်းပါတယ်နောက်တစ်ခါကျွန်တော်တို့ကအလုပ်ထဲဝင်ရောက်နေပြီဖြစ်တော့ဒီအလုပ်ထဲမှာသူတို့မှလည်းတာဝန်တွေရရှိတော့တနည်းအားဖြင့်ပြောရင်
သူတို့ဟိုရေခိုင်နဲ့ကန်ချလိုက်တဲ့သဘောပဲပြီးတော့မှပဲသူတို့လည်းကျွန်တော်တို့ကတန်းတဲ့တလောက်ပြင်းပြူရင်းနဲ့ပဲဒီလိုပဲကျွန်တော်တို့အခုချိန်ထိပေါ့နော်အမားတွေနဲ့ပဲသွားနေကြရတော့မှာပဲအဲ့တော့ကျွန်တော်ကအခုဒီမြမစာမြမဂီတဆိုတဲ့ကြောင်ဆရာကြီးဆွေးနွေးမယ်ဆိုတဲ့ခါကျတော့ဒီကျွန်တော်တို့ရဲ့ဒီရုပ်မြင့်တန်ကြားမှာအမှုထမ်းနေတဲ့ကျွန်တော်တို့ရဲ့ဝန်ထမ်းတွေနောက်တစ်ခါဒီ FM Radio တွေမှာအမှုထမ်းနေတဲ့ဝန်ထမ်းတွေအတွက်လည်းဒီခုဆရာကြီးဆွေးနွေးပေးမယ့်အကြောင်းအရာတွေဟာအများကြီးအကျိုးရှိမှာပဲလို့ကျွန်တော်ကစိတ်ထဲမှာခံစားရပါတယ်အဲ့တော့ဒီကနေ့ဆရာကြီးဦးပြည့်ကြီးရဲ့ထုတ်ပတ်တဲ့အကျဉ်းလေးကိုကျွန်တော်ဖတ်ပြပါမယ်အဲ့တော့ဒီကျွန်တော်ဖတ်ပြတာကတော့အခုဆရာကြီးရဲ့ဒီနောက်ဆုံးထုတ်ထားတဲ့စာအုပ်ပေါ့ကျွန်တော်တို့ရာပြည့်စာအုပ်တိုက်ကထုတ်တဲ့စာပေနဲ့ဂီတနဲ့စာပေဆိုတဲ့စာအုပ်ထဲကဆရာကြီးရဲ့ကိုရီးထုတ်ပတ်တဲ့အကျဉ်းလေးကိုကျွန်တော်ဖတ်ပြပါမယ်ဆရာကြီးဦးမြင့်ကြီးကိုပြည်မျိုး၌ဖခင်ဦးဖိုးချစ်အငိမ့်စားတိုင်းပညာဝန်မိခင်ဒေါ်တန်းတို့က1932ခုနှစ်မှာဖွားမြင်ခဲ့ပါတယ်1948ခုနှစ်မှာတက္ကသိုလ်ဝင်စံမှုဝဲအောင်မြင်ပြီးရန်ကုန်တက္ကသိုလ်မှဥပဇာတန်းကို1950ပြည့်နှစ်တွင်၎င်းမြမစာဝိဇ္ဇာဂုံဒုတန်းကို1953ခုနှစ်တွင်၎င်းအောင်မြင်ခဲ့ပါတယ်1960ပြည့်နှစ်မှာမဟာဝိဇ္ဇာဘွဲ့ရရှိခဲ့ပါတယ်1953ခု၌ရန်ကုန်တက္ကသိုလ်မြမစာဌာနတွင်နီးပြအဖြစ်စတင်အမှုထမ်းသည်1954ခုတွင်မော်လမြိုင်ဥပဇာကောလိပ်1955မှ1959အထိဘတ်ထူးမြို့စစ်တက္ကသိုလ်1959မှ1964အထိရန်ကုန်တက္ကသိုလ်၌လက်ထောက်ကတိက1965တွင်ရန်ကုန်တက္ကသိုလ်၌ကတိကအဖြစ်အမှုထမ်းဆောင်ခဲ့ပါသည်အဲ့ဒီနှစ်ရန်ကုန်တက္ကသိုလ်မြမစာအသင်းမှပထမဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့ပါသည်1964မှ1982အထိပသိမ်ကောလိပ်ရန်ကုန်တက္ကသိုလ်မော်လမြိုင်ကောလိပ်တို့တွင်တာဝန်ထမ်းဆောင်ခဲ့သည်1984မှ1988အထိရန်ကုန်တက္ကသိုလ်တွင်ကတိကဌာနမှူးအဖြစ်တာဝန်ယူခဲ့ပါသည်1982တွင်မြမစာအဖွဲ့၌စာတီးမှုချုပ်1989၌ညွှန်ကြားရေးမှူးတာဝန်ထမ်းပြီး1992တွင်တပ်ပြစ်အငိမ့်စာယူခဲ့ပါတယ်အဲ့ဒီနောက်မှာတော့ကျွမ်းကျင်ပညာရှင်အကြံပေးပုဂ္ဂိုလ်ဖြစ်တာဝန်ထမ်းဆောင်ပြီး1995မှစပြီးမြမစာအဖွဲ့ဝင်ဖြစ်ယနေ့တိုင်တာဝန်ထမ်းဆောင်လျက်ရှိပါတယ်ဂီတကိုငယ်စဉ်ကပင်ဝါသနာရှင်ဖြစ်လေ့လာခဲ့ပါတယ်1952မှစပြီးစန္ဒယနီနီအပျော်တမ်းဒုတိယအဖွဲ့၌တက္ကသိုလ်မြတ်စုအမည်ဖြင့်တချင်းများပင်တန်းရေးသား၍မြမအတံမှထုံးလွှင့်ခဲ့ပါသည်တန်လွင်ဦးတပြေညူမိုးနှင့်စစ်သားကျင်းစာဦးစတဲ့တချင်းများပဲဖြစ်ပါတယ်ဒီတချင်းတွေဟာဆရာကြီးရေးသားခဲ့တဲ့တချင်းတွေမှာနာမည်ကျော်ကြားခဲ့တဲ့တချင်းတွေဖြစ်ပါတယ်တက္ကသိုလ်မရောက်မီစစ်ပီးခစ်ဂျာနယ်စာဆောင်များတွင်မောင်းတရာအမည်ဖြင့်စောင်းပါကြပြများရေးခဲ့ပါတယ်တက္ကသိုလ်ရောက်ပြီးနောက်တက္ကသိုလ်မြတ်စုအမည်ဖြင့်၎င်းအမည်ရင်းဖြင့်၎င်းဂီတစာပေရည်ကြီးမှုဆိုင်ရာဆောင်းပါးများနှင့်ဝိထုယတစာရန်ငယ်ကဗျာစသည့်များဟုကြိုကြားရေးသားခဲ့ပါသည်။ကုန်းမောင်ခေမဟာဂီတ1968မြမဂီတ1920 1980မြမဂီတကိုနိုင်ငံခြားဂီတထိုးဖောက်ဝင်ရောက်လာပုံ1983 Three Yuria Song Representing Thai Elements in Myanmar Classics Music 1996စာရန်များကိုဖတ်ကြားခဲ့ပါသည်။မြမစာညွန့်ပေါင်းကျန်ပထမဒုတိယ1992မြမနိုင်ငံရေးစနစ်ပြောင်းကာလ1962မှ1984ပဒုတ1993ဥကုံပိုင်းမြမဂီတအခြေခံအတွဲ1နှစ်1999 2001တေးရေးပညာရှင်ကြီးများ၏ခေဟောင်းတေးသချင်းများအတွဲ1မှ8 1999 2006တို့ကိုတီးဖြတ်ခဲ့ပါတယ်နိုင်ငံတော်မူမဟာဂီတ2005ပုံနှိပ်မှုအကောင့်ထဲပေါ်အောင်ဆောင်ရွက်ခဲ့ပါတယ်1960ပြည့်နှစ်ကမဟာဝိဇ္ဇာဘွဲ့အတွက်ပြုစုတင်သွင်းခဲ့သောမြမတေးဂီတအနုစာပေတမိုင်းကျမ်းကို2001ခုနှစ်တွင်ပုံနှိပ်ထုတ်ဝေရာ2002ခုနှစ်တွင်အမျိုးသားစာပေစုရရှိခဲ့ပါတယ်2004ခုနှစ်တွင်ဝိဇ္ဇာပညာထူးကျွန်စုဒုတိယအဆင့်ချီးမြှင့်ခံရပါတယ်ယခုအခါမြမစာအဖွဲ့ရဲ့အချိန်ပြည့်အဖွဲ့ဝင်အဖြစ်တာဝန်ထမ်းဆောင်ရင်းစာပေနှင့်ရည်ကြီးမှုကိစ္စများကိုဆောင်ရွက်လျက်ရှိပါတယ်ဆရာကြီးဆွေးနွေးပြပါခင်ဗျဟုတ်ကဲ့ဒီနေ့ကျွန်တော်ဆွေးနွေးမှာကတော့ဒီကောင်းစင်မှာပါတဲ့အတိုင်းမြမစာမြမဂီတာဆိုတဲ့ကောင်းစင်နဲ့ကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်အဲဒီဆွေးနွေးတဲ့အခါမှာဒီအသေးစိတ်ကျွန်တော်ဆွေးနွေးနိုင်ပါဘူးဟုတ်ကဲ့ဒီမြမစာအကြောင်းကိုဒီနေ့အခြေအနေပြုံးလုံးပေါ်အောင်ကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်
မြမဂီတကိုလည်းပဲထုံနည်းတိုင်းမှာပဲဒီနေ့ခေတ်ချင်းနေဒီကိုဂျုံလုံးပေါ်ယုံမျှကျွန်တော်ဆွနေနိုင်မှာဖြစ်ပါလေတဲ့ရောက်လာတဲ့ပုဂ္ဂိုလ်များဟာပညာရှင်များဖြစ်တယ်လို့ကျွန်တော်ကယူဆပြီးတော့ intellectual talk ဆိုတဲ့ကောင်းစဉ်ဖြစ်တဲ့အတွက်ကြောင့်ဥမ္မွေလင်းပေါ်လို့ပြောရင်ကိုယ့်အမြင်လေးကိုကိုယ်တင်ပြတဲ့သဘောပါပဲဒီတော့ကျွန်တော်ပြောချင်တာကတော့ဆွနေနိုင်ပါတယ်မင်းများနိုင်ပါတယ်သဘောကွက်လဲနိုင်ပါတယ်ဟုတ်ကဲ့ကျွန်တော်ပြောတာဟာကျွန်တော်အမြင်သာဖြစ်ပါတယ်အဲဒီနေ့ဒီစာပေဆွေးနွေးမယ်ဆိုတဲ့ခါကျတော့တိုက်တိုက်ဆိုင်ဆိုင်မယ်စာပေနဲ့ပတ်သက်တဲ့သတင်းကောင်းလေးတွေကျွန်တော်ကြားပါတယ်ပြီးတော့ဒီမြမစာပေချင်းမြတ်လို့သူများအသင်းဖွဲ့တယ်ဆိုတဲ့သတင်းဆရာကြီးတကုံတရားမှုပြုပြီးတော့ကရန်ကုန်တက္ကသိုလ်မှာလုပ်ခဲ့တဲ့ပမောက္ခရေကျူရှင်လောကမှာလုပ်နေတဲ့သူတွေသူတို့တွေကဒီမြမစာပေနဲ့ပတ်သက်ပြီးတော့လှုပ်ရှားရင်ကောင်းမယ်ဆိုပြီးအကြံရပြီးတော့လုပ်ကြပါတယ်။နောက်အဲ့ဒီသတင်းနဲ့တူနိုင်ငံတော်ကလွှတ်တော်မှာမြမစာဖွဲ့ဥပဒေကိုကျင့်စဉ်တဲ့ဥပဒေတင်သွင်းမှာဖြစ်ပါတယ်ဆိုတော့ဒါဟာလည်းပဲစာပေရည်စည်းကြောင်းမှာအုတ်ချေပေးပိုင်းနဲ့ဥပဒေပိုင်းကအထက်အငော့မဖြစ်အောင်ကျင့်စဉ်တဲ့ကိစ္စမျိုးလို့ကျွန်တော်တို့ကကြိုဆိုရမှာဖြစ်ပါတယ်စာကြည့်တဲ့ဒီဟာမြန်မာနိုင်ငံအနှံ့မှာဖွင့်နေပါတယ်ဆိုတော့အဲ့ဒီလိုဖွင့်တဲ့အခါမှာဒီဒေသခံတွေရဲ့အင်အားလည်းပါပါတယ်နိုင်ငံတော်ရဲ့စီမံချက်လည်းပါပါတယ်အဲ့ဒီစာကြည့်လိုက်တဲ့ဖွင့်တာဟာအင်တန်ကောင်းပါပဲရေရှည်တည်ရအောင်လုပ်နိုင်တော့အကောင်းဆုံးပါပဲအဲ့ဒီလိုတစ်ဖက်ကကြီးရွာရောက်ရက်ွက်ရောက်လူတွေအသိပညာတိုးတက်ဖို့စာဖတ်ဖို့စာကြည့်လိုက်တဲ့ဖွင့်ပေးနေသလိုကျွန်တော်တို့လွတ်တော်မှာလွတ်တော်စာကြည့်လိုက်ကြီးဖွင့်မလို့ဆိုပြီးတော့အထူးသဖြင့်သူအားကြတာကတော့အမေရိကက Library of Congress အဲ့ဒါကိုအားကြပြီးတော့သူလုပ်နေပါတယ်ဆိုတော့ဒါဟာလဲအမျိုးအမည်ရှိတဲ့ခြိလှမ်းတစ်ခုလို့ကျွန်တော်မြင်ပါတယ်အားလုံးလည်းဆိုတော့သူအားကြတဲ့အတွေ့အကြုံတဲ့ Library of Congress ဒီနှစ်ပေါင်းများစွာကနိုင်ငံတကာကစာရီကိုခဏထိထိမ့်သိမ့်ပြီးတော့ထားတယ်အခုကောင်းတာကအခုအင်တာနက်သုံးခွင့်ရှိလာတဲ့အတွက်ကြောင့်ကိုယ်ကိုယ်တိုင်သွားစရာမလိုဘဲနဲ့အင်တာနက်ကနေတဆင့်သွားပြီးတော့ကြည့်နိုင်တဲ့အခွင့်အလမ်းတွေလည်းကျွန်တော်တို့ရတာပေါ့ဒီစာကြည့်လိုက်တွေဟာမြန်မာပြည်မှာဖွင့်မယ်လွတ်တော်ကစာပြီးဖွင့်မယ်ရိုက်ွက်ကြေးပါတိဖွင့်မယ်ဆိုတော့ဟာကျွန်တော်တို့စာပြီးအတွက်အင်တာမှမင်္ဂလာရှိတဲ့ပြည်နေဖြစ်ပါတယ်ကျွန်တော်တို့နိုင်ငံမှာဆယ်စုနှစ်တော်တော်များများစီးပွားရေးကြက်တဲကြဆင်းလာသည်နှင့်အမျှလုပ်ငန်းကိန်းဟန်းတွေမကောင်းစာပေထုတ်ဝေရေးတွေလည်းအများကြီးကျဆင်းပြီးတော့ဟာစာပေခွင်းဆက်ပြတ်သွားတယ်အခုပြန်ပြီးတော့စီးပွားရေးကောင်းမဲ့အခြေအနေမှာဒီလုပ်ငန်းတွေဟာနေချင်းညချင်းပေါ်ပေါက်လာပြီးတော့စာအုပ်ကောင်းနေထွက်လာတာတွေ့ရခုမှပကန်းစာအုပ်တိုက်တို့စိတ်ကူးချိုချိုတို့အဲ့လိုပေါ့လေဒီနာမည်ကြီးတဲ့ပုံနှိမ့်တိုက်တွေထုတ်ဝေရေးတွေကနေပြီးတော့ရှားရခက်တဲ့စာအုပ်တွေကိုရှားဖွေပြီးတော့ကရိုက်ထုတ်နေတာဒီနေ့ဝန်တာအားရရှိလောက်အောင်ကိုပဲတွေ့ရပါတယ်ဈေးရောင်းပွဲတော်တွေကျင်းပပြီးတော့အဲ့ဒါတွေကိုခြံပြူပုံနှိမ့်နေဥစ္စာဟာအင်တန်ကောင်းပါတယ်ဝယ်လို့မရနိုင်ဘူးလို့ဆိုတဲ့စာတွေဟာခဏရလာပြီကျွန်တော်တို့အဲ့ဒါတွေကိုမဖတ်ခဲ့ရတဲ့လူတွေပြန်ပြီးတော့ဖတ်ခွင့်ရတယ်အဲ့ဒီအကျိုးကျေးဇူးတွေရတဲ့အတွက်အင်ဒမ်းမေဝန်တာကိုကောင်းပါတယ်။ရန်ကုန်တက္ကသိုလ်က
လူလက်ပိုင်းတပည့်တွေကဒီခက်ပေါ်စာပြီးတွေမကဘဲနဲ့ကိုလိုနီခက်တိုင်းကဗရေဒီခက်ကရေးခဲ့ကြတဲ့ပြုတ်ကြီးတွေကဗျာကြီးတွေအေးချင်းတွေဒီနေ့ဝယ်လို့မရအောင်ကြားပါနေတာတွေကိုပုံနှိပ်မယ်ဆိုပြီးတော့ပြင်ဆင်နေကြပါလေဒါဟာလဲကောင်းတဲ့လက္ခဏာပါပဲနှစ်စဉ်ထုတ်ဝင်နေတဲ့စာတွေကိုစာပေပိမှန်ကနေပြီးတော့မြို့သားစာပေစုပေးပါတယ်အဲ့ဒီမှာဒီဖြစ်ဖြစ်ဘလောက်ဝတ္ထုကဘယ်နှုတ်ဝတ္ထုတွေကဘယ်နှုတ်ကဗျာကဘယ်နှုတ်ဆိုတဲ့စီရင်တွေကိုကြည့်လိုက်တဲ့အခါမှာပြီးခဲ့တဲ့2012ခုနှစ်ဟာထုတ်ဝေတဲ့ဘိုင်းကတိုးတက်လာတာတွေ့ရပါတယ်အဲ့ဒါဟာလည်းပဲခုနပြောတဲ့စီပွားရေးလူမှုရေးတွေပွင့်လင်းလာတဲ့အပေါ်မှာတိုးတက်လာတဲ့အပိုင်းဖြစ်ပါတယ်စားဆိုတဲ့ဘုံတရံရဲ့အာသာခြင်းများရသူဟာအတန်လုံးပြောက်မသွားဘူးနှစ်ရှည်တိမ့်ထားလို့ရတယ်နောက်ပြီးတော့သူ့ကိုကြွေးရနေပို့လို့ရတယ်နောက်ပြီးတော့အဲဒီမပြောက်မပြစ်တဲ့အတွက်အခိုင်အမာတက်တည်ဖြစ်တယ်အဲဒီအာသာချက်တွေနဲ့ကျွန်တော်တို့ဟာစာပေကိုလက်မလွတ်နိုင်ဖြစ်ခဲ့ကြပြီးတော့ယတ္တဖန်တီးမှုမှာရောနောက်ပြီးတော့အသုံးချတဲ့နေရာမှာရောကျွန်တော်တို့ဟာစာပေကိုခဏတည်းမလွတ်နိုင်ပါဘူး IT ပစ္စည်းတွေထွန်းကားလာတဲ့ဒီနေ့မှာစာအုပ်ဆိုတာပျောက်သွားမလားဆိုပြီးတော့ဆိုရင်နေကြပါတယ်ကျွန်တော်ဒီမှာလည်းနှစ်တရာနဲ့တော့မပြောင်းနိုင်ဘူးလို့ထင်ပါတယ်ရေဒီယိုတယ်လီဗီရှင်းဆိုတဲ့အယုတ်အတန်ပုံစံတွေဝင်လာတဲ့အခါကျတော့ရိုးရိုးစာပေခုရဲနဲ့မလုံလောက်တဲ့အခါကျတော့မီဒီယာဆိုတဲ့ဘောဟာရကိုတိုးချဲ့ပါလေပြောအဲ့ဒီမီဒီယာဟာမာလဲပဲစာပေဟာမတုံးမဖြစ်သုံးမြင်ရတဲ့ပစ္စည်းဖြစ်တာစာဟာကြည်လစ်ဖို့တိကျဖို့မှန်ကန်ဖို့အဓိပ္ပာယ်မထွေပြားဖို့ဆိုတော့အရေးချင်းတွေကိုသူကတောင်းဆိုလာပါတယ်မှားစရာရှိရင်အဲ့ဒီခန္ဓာမှာမှားတာပါအဲ့ဒါကကကြောက်ရတဲ့အတိုင်းပဲတယ်လီဖုန်းကရတော့လာမှာဟုတ်ကဲ့ခြေကဥပရေကစဂျုံတွင်းမှာလှက်ကြတဲ့စာတင်ဘုံမှာကတ်တဲ့ဂျောညာအာလုံးတို့သည်ဒီမှာသာနဲ့ဖြစ်ရမှာပါနောက်ကျွန်တော်တို့ကဒီတပ်ပုံမှားတာတွေကကုံသိန်းနှုံးတဲ့ဇရန်ထိုးတဲ့နေရာတွေဇလန်တွေဒီဇရန်ထိုးတဲ့နေရာတွေအဲ့ဒီမှာတပ်ပုံများသောအဖြစ်မှားတတ်ပါတယ်ကို့မြန်မာစာကိုလေးစားတဲ့အနေနဲ့ကို့မိခင်ဘာသာစကားကိုလေးစားတဲ့အနေနဲ့ဒါလေးတွေကိုမှားအောင်ပြုပြင်သွားဖို့လိုအပ်ပါတယ်အဲ့ဒီလိုအပ်ချက်တွေကိုကုစားဖို့အတွက်ဆွေးမိတို့လေးပြေးနေတာကတော့ဒီဒီမှာမပါပါဘူးမြမစာဖွက်ထုတ်ဝေတဲ့စလုံးပေါင်းတပ်ပုံကျန်းကျွန်တော်တို့ဒီ standard size ထုတ်ထားတာရှိပါတယ်ပြီးတော့မှတစ်ခါလွယ်ကူအောင်လို့ဆိုပြီးတော့အိတ်ဆောင်ရွယ်လေးထုတ်ပါတယ်နော်အဲ့တော့ကျွန်တော်တို့ကအဲ့ဒီလိုသွားလျာတိုင်းမှာကိုယ်တိုက်ပုံအိတ်ထဲမှာဒီတပ်ပုံစာအုပ်ကလေးထည့်ထားပြီးတော့အာရင်နန်ကြီးလေးလားစိတ်မတင်ငါလားရှင်ဖြင့်နန်ကြီးအဲ့ဒီအကျင့်လေးလုပ်ဖို့ဟာလုပ်နေပါလေနည်းနည်းလေးပို့ပြီးအားထုတ်လဲုံနဲ့ဒီယောဂါကြီးတပ်ပုံယောဂါကြီးအမြင့်ပြတ်သွားမယ်ဟာကိုတော့ကြိုးစားထားမြမသာနဲ့မကင်းသူတိုင်းမြမသာကိုအတုံးချနေသူတိုင်းလုပ်သင့်တယ်လို့ရှိတဲ့နယ်စူးစမ်းတဲ့နယ်ကျွန်တော်မြင်ပါတယ်ပြီးတော့ကျွန်တော်တို့က
ခင်မီတိုးတက်ပြီးတော့နိုင်ငံတကာနဲ့ရင်မောင်တန်းနိုင်အောင်ဆိုတဲ့ကြွေးကြော်တာနဲ့ကျွန်တော်တို့ကြွေးကြော်တယ်ကြွေးကြော်တဲ့ခါကျတော့အင်္ဂလိပ်စာအုပ်တွေမှာကြည့်လိုက်ရင်တပ်ဖို့မှတာမတွေ့ဘူးမတွေ့ဘူးဒီတော့သူတို့ကသူတို့စာကိုအဲ့ဒီလောက်လေးစားတဲ့အတွက်သူတို့စာဟာကနေ့ကဘာမှာဆက်သွယ်ရေးမနိုင်ဖြစ်နေနံပါတ်1ဖြစ်နေတာပဲလို့ကျွန်တော်တို့ပြောရပါတယ်တစ်ဖက်ကပြောပါမယ်အာသူတို့စီမှာကွန်ပျူတာတွေရှိတယ်စပယ်လင်းချိတ်တွေရှိတယ်ဟုတ်လားအဲ့ဒါတွေနဲ့ဟိုထိုးပြီးတော့လုံးလိုက်ရင်သူတို့ကလွယ်လွယ်လေးပဲဘယ်တတ်ပုံမှားတော့မလဲလို့စဉ်းကြည့်တတ်စရာရှိပါတယ်ဆိုတော့တတ်ပုံမှားတာကကွန်ပျူတာမပေါ်ခင်ကတည်းကမမှားတာပေါ်ပြီးတဲ့နောက်မှာတော့ပိုးမမှားတော့တာပေါ့နော်ခုနကကျွန်တော်ပြောခဲ့တဲ့တပ်ပုံမှားကိုစရလုံးမတပ်ပုံကျန်းနောက်အတန်တွက်မှန်ဖို့ကိုခရီးဆောင်ပြီးတာအဲခရီးဆောင်ပြီးတာမှာပရမတိဘုတ်ပါတယ်ဝါစင်ကပြောတယ်အတန်တွက်မှာကျွန်တော်တို့က international ပုံစံနဲ့မဟုတ်ဘဲနဲ့မြမာနီးမြမာဟံမြမာအတန်အတွက်စနစ်ကိုထွင်ပြီးတော့ဟာကြားထားတယ်အဲ့ဒါဟာမြမာအတန်အတွက်ကိုဖော်ပြနိုင်ဖို့အတွက်လုံလောက်ပါတယ်အဲ့ဒါကြောင့်အဲ့ဒီအတန်အတွက်ကိုကျွန်တော်တို့ကထည့်ထားတယ်အဲ့ဒါကိုသုံးစီကျင်ပါတယ်ဘာသာစကားကိုပြောတဲ့အခါမှာအတန်အတွက်နဲ့ပတ်သက်ပြီးတော့စနဲ့စမကွဲဘူးတနဲ့တမကွဲဘူးအဲ့လိုဒါကရိုးရိုးဖြစ်တဲ့ကိစ္စဘုံနဲ့တူအောင်ဟန်လို့ဆိုရင်ကနေပြီးတော့ချက်တော်ဘသူပါကျွန်တော်မဟုတ်ဘဲနဲ့ချက်တော်အဲ့လိုကာကြီးတန်ကာကြီးလည်းမကြခါခွေးလည်းမကြအဲ့လိုအဲ့ဒါတွေကကြီးတွေပြက်အဲ့လိုပဲနိမ့်စကားကပီတီတော့နော်သူတို့ကလည်းဖြီဖြီအဲ့ဒီအတန်တွေဟာသူတို့ကရှေ့မှနေရင်ပီဟာဖတန်ထွက်တယ်ကေဟာခတန်ထွက်တယ်တီဟာထတန်ထွက်တယ်သို့သောအလဲကောင်နဲ့နောက်မှနေရင်တတန်ကတန်ပတန်ထွက်တယ်သာသူတို့အင်္ဂလိပ်အတန်တွဲရဲ့စနစ်အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးပဲနဲ့ပတွေကိုဟပြောင်းပြီးတော့ဆိုတာတတွေကိုထဆိုတာကတွေကိုခပြောင်းပြီးတော့ဆိုတာဟာခစ်စားလာတယ်အဲ့ဒါကြောင့်တတ်နိုင်သလောက်ပမာဒံပြီပြီတတ်တာအထူးသဖြင့်ဒီအစီအစဉ်တင်ဆက်သူတွေမီဒီယာနဲ့ပြောတဲ့သူတွေဟာပီသာလိုပါတယ်။နောက်ပုတ်ထားသူတွေနဲ့ပတ်သက်၍ဟောရီစာဟုတ်နမဒရာကျမ်းစာမျက်နှာ3:39အဲဒီဘက်မှာပုတ်ထားသူတွေနဲ့ပတ်သက်ပြီးတော့တာရကတွေအများကြီးပေးထားပါတယ်ဆယ်လို့သုံးရင်ဘယ်လိုမှနိုင်တယ်ဆိုတာလေးတွေကိုကျွန်တော်အကျေမပြောတော့ပါကျွန်တော်ဒီစာအုပ်ထုတ်ပေးထားတယ်ညီမသားဖွဲ့နော်အဲ့ဒါကိုတုံးနိုင်ရင်တုံးကြဖို့ဖြစ်ပါတယ်နောက်အထွေထွေနဲ့ပတ်သက်လို့ကတော့ညီမသားညီမစကားအဲ့ဒီမှာလူလူလက်ထက်ရောက်အောင်ဆိုပြီးတော့ကျွန်တော်တို့ကကာတွန်းပုံလေးတွေနဲ့ချစ်ဖူးတယ်ပုံလွယ်ဘူးယူနိုင်တယ်ဆိုတော့အဲ့ဒီဟာလေးနဲ့ချစ်ဘူးတယ်ဆိုတာကဖောက်ထုံနဲ့ဖူးမယ်မလွယ်ဘူးဆိုတဲ့ဘူးကဘာကုန်းနဲ့ဖူးမယ်အဲ့တော့ချစ်ဘူးတယ်လို့လက်ဖူးတယ်ခြင်ဘူးတယ်စားဘူးတယ်နေဘူးတယ်ပြောဘူးတယ်ဆိုတော့အဲ့ဒီဖူးတွေဟာဖောက်ထုံပါပဲမသိဘူးမဟုတ်ဘူးမသိမတတ်နိုင်ဘူးဆိုတော့ငင်းပယ်တဲ့ဘူးတွေကဘာကုန်းပါပဲဆိုပြီးတော့အလွယ်နဲ့မှတ်မိသွားနိုင်အောင်နောက်မှမားတော့နော်အဲ့လိုလေးကျွန်တော်တို့ကလုပ်ပေးထားပါတယ်
မြမလာကရှင်တန်နေတဲ့ဘာသာစကားဖြစ်နေဆက်လက်ပြီးတော့ရှင်တန်အောင်ကျွန်တော်တို့ဝိုင်းဝန်းပြီးတော့ပြုစုရအောင်ပါပါပြုဆောင်အောင်ပါပါမြမသာဆိုတဲ့ဆက်မှာဒီတော်စုတိုင်းရင်းသားတွေရဲ့စာပေတွေလည်းအကျုံးဝင်လာတဲ့အခါကျတော့အဲ့ဒါလေးတွေကိုလည်းပဲတတ်နိုင်သလောက်ကျွန်တော်တို့ကမြေတော်မြောက်ပေးဖို့လုပ်ကြအောင်ပါပါပါမသာသည်ဒုစာဆိုတဲ့ဟာမှန်အောင်ဒုဆိုတာဟာပမာတစ်မျိုးလည်းမဟုတ်ဘူးဒီတော်စုတိုင်းရင်းသားတွေကပါလက်ခံနိုင်တဲ့ဟာဖြစ်အောင်ကျွန်တော်တို့ဆောင်ရွက်နေရပါတယ်နောက်ဆုံးကိုယ်ဘာသာစကားလေးပဲကြံမယ်ကြံတဲ့အတွင်သဏ္ဍာန်လေးအကုန်လုံးကကပ္ပပုံသဏ္ဍာန်ဖြစ်လာရင်လဲဩဒါကိုယ်စကားလေးတော့ကြံသေးတယ်ဆိုပြီးတော့ကြည်ကြည်ပြူနဲ့ပဲလက်ခံမယ်လို့ကျွန်တော်ထင်ပါတယ်သူတို့ရဲ့ပုံသဏ္ဍာန်นี่ဟာစီးမဲ့ကမ်းမယ်မဟုတ်ဘူးစီးစနစ်ရှိတယ်စီရီကပဲဟာပဲဟာလေးဆိုတာကိုခါကနာနာဖော်ထုတ်နိုင်တဲ့ဒီနေ့မှာကျွန်တော်တို့ကဒါကိုစာပေဖြစ်နေဥဒ္ဒရာသည်ဖြစ်နေလက်ခံရမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တို့စာပေဒီနဲ့ပတ်သက်လာရင်မြမစာပေတိုးတက်ဖို့လုပ်စရာတွေအများကြီးကျန်ပါသေးတယ်ပြောင်းလဲတယ်ဆိုရယ် globalization သွားတယ်ဆိုတဲ့နေရာမှာဘာသာစကားတွေနောက်ဆုံးဖြစ်နေတယ်လို့ထင်ပါတယ်။ဘူစကားတွေကရင်သွားမယ်။စင်ပြင်းတွေကရင်သွားမယ်။အမှုပညာတွေကရင်သွားမယ်။နောက်ဆုံးဘာသာစကားလေးကိုကြံအောင်ထိန်းနိုင်ရင်ကံကောင်းပါပဲ။အဲနေပေါင်း100မှာဖြစ်မလား200မှာဖြစ်မလား300မှာဖြစ်မလားခုကကာကွယ်တဲ့အနေနဲ့ကိုယ့်ဘာသာစကားကိုဘယ်တော့ကြန့်ခိုင်အောင်ကျွန်တော်တို့လုပ်ထားမလဲဆိုတဲ့အပေါ်မှာဘူတည်ပါလိမ့်ကိုမျိုးရိုးဇာတိမှန်လေးကိုထိန်းတဲ့အနေနဲ့ကိုယ့်စာလေးကိုရှင်းတမ်းအောင်ပြုစုထားနိုင်ပါသေးတယ်အဲ့ဒီပြုစုထားနိုင်တဲ့စာလေးကိုတက်ဆိုးရှိအောင်ပိုင်းဝန်းပြီးတော့ဆောင်ရှောက်ပြကြပါလို့မြမသာဌာနမှာဆရာလုပ်ခဲ့တဲ့မြမသာဆရာတယောက်အနေနဲ့နောက်ဆုံးကိုအမျိုးကိုစာပေကိုချစ်တဲ့လူတယောက်အနေနဲ့နော်ညစ်တယ်ရခံပါတယ်ဂိတလည်းပဲခုနကစာပေနဲ့အလားတူပါပဲဗမာဂိတစစ်စစ်ဆိုရာဟာအခါအားလျော်စွာလူအပ်တဲ့ချိန်ခါမျိုးမှာကြံပြီးတော့အစ်စ်ထုတ်လုပ်တာမျိုးရှိကောင်းရှိမယ်ဆိုတော့အများအသုံးပြုဖို့အတွက်ဂီတကတော့ကြံပြီးရှင်သန်မှုဟာအတော်ခွင့်လန်းနေတော့ပါဘူးမြမဂီတနဲ့ပတ်သက်လို့ကျွန်တော်တို့သေးသေးချာချာရေးရေးရရာမှတ်တမ်းမှတ်ရာမရှိခဲ့ပါဘူး။ဒီတော့ကျွန်တော်တို့မှာမဟာဂိတနောက်ပြီးတော့ကာလဘောနောက်ဆုံးခေတ်ဘောသူကလည်းပဲခေတ်ရည်စည်းကြောင်းနဲ့ပွားနေတယ်။ဒါကလည်းဒါလို့ဘယ်လို့မှမရနိုင်ဘူး။ရှိရှိတဲ့ခဲ့တဲ့ပစ္စည်းတွေကိုမပျက်စီးမပျောက်ပျက်ခင်ပြတဲ့ကိုပို့ဖို့လုံနေတယ်လို့ကျွန်တော်ခံစားရပါတယ်မေးမြန်းနေတာကြည့်ရင်မေးပါဆွေးနွေးကြကြည့်ရင်ဆွေးနွေးပါကျွန်တော်တည်တယ်လို့ဖြေပါမယ်ဟုတ်ကဲ့ဆရာဆရာကြီးပြောသွားတဲ့အထက်ထဲမှာအချို့လေးကျွန်တော်တို့မွေးစားယူတဲ့စကလုံးလေးတွေရှိတယ်။အဲ့တော့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီလက်တွေသုံးနေတဲ့ဟိုပစ္စည်းတွေကများလာအင်တန်တိုးတက်လာကွန်ပျူတာ HIV AIDS နော် cancer
ဒါတွေကကျွန်တော်တို့အသေးအသေးတွေသုံးလာတဲ့ခါကျတော့အဲ့ဒါတွေကိုလည်းပဲကျွန်တော်တို့ကဟိုအကုန်လုံးကိုငွေစားယူတော့လွယ်တာပေါ့လေဒါပေမဲ့ကျွန်တော်တို့ကနိုင်တော့ကျွန်တော်တို့ဒီတီထွင်ပြီးတော့နော်အတိတ်ပဲလဲပေါင်ရမယ်ကြစ်လဲကြစ်ရမယ်ပြီးတော့နောက်တစ်ခါဟိုမြန်မာပြန်နိုင်တယ်ဆိုတော့ဟာကိုလည်းပြကြတယ်အဲ့ဒီလိုမျိုးကျွန်တော်တို့ကြိုးစားအားထုတ်မယ်ဆိုရင်ပိုကောင်းမယ်ဟိုသဘောရပါတယ်ဒါအောင်ဆရာကြီးကိုတင်ပြကြည့်ဆရာကြီးရဲ့ဟိုသွားလာလေးသိချင်ပါတယ်နောက်တစ်ခုကထန်ခရိုင်းချဘူးဒီကနေ့ထန်ခရိုင်းချဘူးများသောအားဖြင့်ပြောနေကြတယ်အဲ့တော့တချင်းဆိုလာမှတော့သူကဟိုစကလုံးမပြရလေးရှိတယ်အဲ့တော့ကျွန်တော်တို့ဟိုငငယ်တုန်းကတင်မုံကြီးတင်နေတဲ့အခါအဲ့ဒီမှာလည်းကျွန်တော်တို့ကမပြခဲ့ဘူးအခုလည်းပဲကျွန်တော်တို့က printing word ဓာတ်အောင်ချိုက်ကျွန်တော်မတွေ့ရဓာတ်အောင်မချိုက်ဘူးဓာတ်အပြည့်ဖြစ်နေဘာထက်ချိုက်တော့ချိုက်ဒါပေမဲ့ဓာတ်မှာအောက်ချိုက်မရှိဘူးကျွန်တော်မြည်ကိုကျွန်တော်သင်ပြတဲ့အခါကျတော့ကျွန်တော်ကဓာတ်အောက်ချိုက်လို့ပြောတယ်ဖို့ဖို့ဘယ်မှာအောက်ချိုက်ဓာတ်ရပိတ်အဲ့ဒီလိုလေးပေါ့အဲ့တော့ဒါလေးတွေကကျွန်တော်တို့ကဟိုသတိထားလိုက်လို့ရှင်အောက်ချီကစပြီးသတိထားလိုက်လို့ရှင်အပေါ်တက်တဲ့ခါမှာပူလွယ်မယ်လို့ထင်တယ်။အဲ့ဆရာကြီးရဲ့မြင်လေးလည်းပဲဟိုကြားကြပါလိမ့်မယ်။အခရာရဲ့ဖြစ်စဉ်မှာအမိုင်းကြီးရှိပါလေ။တစ်ချိန်လုံးကတော့ဒါကအောက်ပဲချိုက်ပါလေ။ဘာတစ်ချိန်ကဘာအထက်ပဲချိုက်ပါလေ။စလုံးကဒီပဲဘေးကချိုက်ပါလေ။ဒါအောက်ချိုက်ပြီးမချိုက်တော့ဘဲနဲ့လေရေတို့ဤဥဆောင်မှုရနာမည်ပဲကြံနေစလုံးကပိတ်သွားအဲ့ဒီဖြစ်ရပဲဖြစ်ပါလေဒီအဲ့ဒီပိတ်တယ်မပိတ်တယ်ဆိုတာကဒီအခရာဆွဲသားမှုပုံမှာမူတည်ပါလေလေရေသက်လူရေရင်းကနေပြီးတော့ဟာအလင်းသိမ့်လို့ပိတ်သွားတာဖြစ်ပါလေထို့တူပဲစလုံးဟာလည်းပဲငကိုကအဲ့မှာစာလုံးဟာဘေးကခြိုက်ညုံမဲ့ခြိုက်ပြီးတော့အဲ့ခြိုက်တဲ့အရာလေးကပိတ်သွားပြီးတော့အထက်မှာအဆန်ကလေးနဲ့ဖြစ်သွားတာပေါ့အဲ့ဒီထက်မှာကံကောင်းတာကဘာထက်ခြိုက်အထက်ကခြိုက်နေတယ်ဆိုတော့နာမည်ကိုမပြတ်အောင်သူကထိမ့်သိမ့်နေတယ်ကံကောင်းတဲ့အခရာတစ်ခုပဲဖြစ်ပါဟုတ်ကဲ့ဆရာကြီးဓမ္မဂီတနဲ့ပတ်သက်ပြီးတော့ခုနပြောသွားတာလေးကိုကျွန်တော်စိတ်မကောင်းလို့ဖြစ်လို့ကျွန်တော်ဒီဆိုသေးချင်ပါတယ်။ဒါဆိုတော့ခေရည်စည်းကြောင်းပေါ်မှာတိုးဝင်လာတဲ့ကျွန်တော်တို့တခြားဂီတတွေကဒီနေ့ခေတ်မှာအပေါ်စည်းပတ်လို့ရောက်နေတာပေါ့လေ။ကျွန်တော်မြမဂီတကတဖြည်းဖြည်းနဲ့နောက်ကိုရောက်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 ပါ။အဲ့ဒါဘာကြောင့်လဲလို့ပြောရင်ကျွန်တော်အမြင်ကပြောရင်တော့ဒီဥစ္စာကျွန်တော်တို့ဟိုစကားခုရှိပါတယ်။မြင်မှများတော့ယင်တယ်၊ကြားမှများတော့ယင်တယ်။ကျွန်တော်တို့တွေကအဲ့လိုမြင်ရကြားရအောင်ကျွန်တော်တို့တွေကအပေါ်ပြူလာမဖြစ်ဘူး။အပေါ်ပြူလာမဖြစ်တဲ့အတွက်ကျွန်တော်မြမဂီတကဘလို့ဖြစ်နေလဲဆိုတော့နောက်ဆုံးတဖြည်းဖြည်းနဲ့နောက်ရောက်တာပေါ့နော်ဟိုဂီတတွေကပို့ပြီးတော့တိုးတက်လာတိုးတက်လာသူတို့ကလည်းကြားရမှန်းနေမြင်ရမှန်းနေအမြင်ရတယ်ကြားရတယ်မြင်ရတယ်ကြားရတယ်ဖြစ်နေတဲ့အခါကျတော့သူတို့ကပဲပရိသတ်ကအားပေးလာတယ်ပေါ့ရေရိုခက်ကဆိုရင်ကျွန်တော်တို့ညီမတန်စင်တေးစီရညီမတန်မှာမြဲထုတ်တွေ့တာကျွန်တော်တို့လည်းလုတ်ခဲ့ဦးပါဆရာကြီးတို့ဆိုပို့ပြီးတော့လုတ်ခဲ့ဦးပါပါအဲ့တော့ကျွန်တော်တို့မြင်တာအဲ့လိုပေါ့လေအမြင်အစင်မပြတ်လှုပ်သွားမယ်ဆိုရင်ကျွန်တော်တို့မြမဂီတာခုနဆရာကြီးပြောသလိုပြရတဲ့ကိုကျွန်တော်ပို့စရာတိတ်မလိုဘူးလို့ထင်တယ်။နောက်ကာလအနှစ်90လောက်ထိတိုင်အောင်တို့ဒီမဟုတ်ပေါ့။အဲကျွန်တော်အဲ့လောက်ကြီးတော့ရှိနေဦးမယ်လို့ထင်တယ်။အကယ်၍များဆရာကြီးခုနဝမ်းနဲ့ပတ်လည်ဖြစ်ပြီးတော့မဟာဂီတာတွေခစ်ပေါ်အလွာတွေကိုကျွန်တော်တို့ပြရတဲ့ကိုသွားပို့လိုက်တော့မယ်ဆိုပြီးဝမ်းနဲ့ပတ်လည်ဖြစ်မယ်ဆိုရင်တော့ကျွန်တော်တကယ်ရောက်သွားမှာပါ။ကျွန်တော်တို့မြမဂီတာတက်တန်းပထမအားနဲ့ပဲလက်ဝမ်းနဲ့ပဲလက်ဖြစ်ပြီးရှော့ချမဲ့စားရင်နောက်နှစ်ပေါင်းများစွာအထိတိုက်အောင်တော့ရှိလိမ့်ဦးမယ်လို့ကျွန်တော်ကယူဆပါတယ်အဲ့တော့ဆရာကြီးအဲ့ကျွန်တော်အခုပြောတဲ့အကြံဉာဏ်လေးပြောတာဆရာကြီးဘယ်လိုများပေးနိုင်ပါမလို့သိချင်ပါတယ်ခင်ဗျာကျွန်တော်တို့နှစ်ပိုင်းရှိပါတယ်မမဂီတာဟာအနည်းနဲ့အမြန်ကိုတတ်လိုက်ဖြစ်ကိုချီလန်းနေပါတယ်သူ့ကိုအသက်သွင်းပေးမယ်ပေးတယ်တို့ပါလေအဲ့အသက်သွင်းပေးမဲ့ပိဋကမရှိရင်တော့နောက်ဆုံးအထက်ကြလိုက်ကိုရောက်မှာပါနိုင်ငံသားမှာသူတို့ဂီတတွေဘယ်လိုထားလဲရှေးစပီးယားပြဿနာကို
ဒီရုံမှာကမယ်ဆိုရင်တယောက်မှမရှိတဲ့ကလာစစ်ကလည်းပဲပြိဿမရှိရင်နေအသေးမခံဘူးသူတို့အဲ့ဒါကလာစစ်အရှည်ကြီးကိုဖြတ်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 ပြီးတော့ပက်ကေ့ချ်လေးလောက်ပြီးတော့အဲ့ဒါလေးတွေနဲ့ခံစားစေတယ်အဲ့လိုခံစားခြင်းကနေပြီးတော့ပြန်ပြီးတော့လေ့လာတဲ့သူလိုက်စားတဲ့သူဖြစ်တဲ့သူရှိတယ် နောက်ပြီးတော့သူတို့ရဲ့ဂီတာကြောင်းနေမှာကတင်ရိုးဖြစ်နေအဲ့ဒါကိုဘယ်တော့မှမဖြုတ်ဘူးသူတို့ရဲ့ဂီတာဟာသမိုင်းဆက်မပြတ်ဖဲနဲ့ကျန်နေတယ်။ညကျွန်တော်တို့လည်းပဲကျွန်တော်တို့ဂီတာကိုအဲ့လိုပဲလုပ်ဖို့ကြံရမှာပဲပေါ့။အပြင်မှာအများသုံးဆွဲတဲ့ဂီတာဖြစ်နေမရှိတောင်ဒါကို အမွေအနှစ်ဖြစ်နေကျွန်တော်တို့ကတင်ရိုးမှာထားရမယ်အဲ့ဒါကိုလည်းပဲပို့ပြီးတော့အကယ်ဒမီဖြစ်အောင်မွမ်းမှန်ရမယ်အဲ့လိုဆိုရင်ကုဏကဟာကျွန်တော်တို့ရဲ့ဂီတာဒီတက်ရှိမဟုတ်တောင်ဆေးစိန်ရုပ်အနေနဲ့တော့ကျွန်တော်တို့ပြစရာရှိပါဟုတ်ကဲ့ဆရာကျေးဇူးများတင်ပါတယ်ခင်ဗျာ အခုကျွန်တော်တို့ဒီနေ့ဆရာဆွေးနွေးတင်ဆက်ပေးခဲ့တဲ့မြန်မာစာမြန်မာဂီတဆိုတဲ့ခေါင်းစဉ်အောင်မှာကျွန်တော်တို့အားလုံးအတွက်တည်တည်တိထိုက်တဲ့အကြောင်းအရာတွေကိုတော်တော်လေးပြည့်ပြည့်စုံစုံသိကြရပြီလို့ထင်ပါတယ်။အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့ intellectual talk အစီအစဉ်မှာဆရာဦးမြင့်ကြည်ကနေပြီးတော့မြန်မာစာမြန်မာဂီတဆိုတဲ့ခေါင်းစဉ်အောင်မှာဆွေးနွေးတင်ဆက်ပေးသွားသလိုပဲနောက်ထပ် intellectual talk အစီအစဉ်တွေမှာလည်းဘယ်လိုခေါင်းစဉ်မျိုးနဲ့ပညာရှင်တွေရာလာရောက်ပြီးတော့ဆွေးနွေးတင်ဆက်ပေးရုံနဲ့ဆိုတာစောင့်မျှော်ပြီးတော့နားဆင်မှလို့ပြောကြရတဲ့ဒီနေ့အစီအစဉ်ကိုတော့ဒီမှာပဲညနာခွင့်ပြုပါခင်ဗျာ။